ပညာရေးပြုပြင်ပြောင်းလဲမှုတွေလှုပ်ဆောင်ရမှာအစိုးရတရက်ကိုတာဝန်ပေးအပ်ထားတာမဟုတ်ဘဲအားလုံးပူးပေါင်းပါဝင်ဖို့လိုတယ်လို့360H တီထောင်သူကပြောဆိုပါတယ်ဒီသတင်းကိုစုအတွဲကပြပို့ထားပါတယ်ခင်ဗျာပညာရေးကဏ္ဍဟာနိုင်ငံအတွက်အရေးပါတဲ့အခန့်ကဏ္ဍဖြစ်နေတာကြောင့်ပြုပြင်ပြောင်းလဲမှုတွေကိုလှုပ်ဆောင်ရမှာအစိုးရကိုတာဝန်ပုံအပ်ထားတာမဟုတ်ဘဲဆရာဆရာမတွေကျောင်းသားမိဖတွေနဲ့ကျွမ်းကျင်ပညာရှင်တွေကပါပူပေါင်းပါဝင်ဖို့လိုနေတယ်လို့မိပညာတွေကိုအသုံးပြုပြီးပညာရေးအဆင့်အတန်းမြင့်မားလာအောင်လှုပ်ဆောင်နေတဲ့360တီထောင်သူကပြောပါတယ်ပညာရေးဆိုတဲ့ကိစ္စအရင်အရေးကြီးလွန်းတဲ့အတွက်ကျွန်တော်တို့အစိုးရတရက်ထဲကိုပဲအကုန်လုံးတာဝန်ပုံထားလို့မရဘူးပေါ့နော်ကျွန်တော်တို့မိဘတွေကိုယ်တိုင်ဆက်စင်မတွေကိုယ်တိုင်ဒီ individual stakeholder တွေပေါ့နော်အဲနေရာပေါင်းစုံကကဏအသီးသီးကပညာရှင်တွေဒီပညာတက်ပညာဝင်ပါမယ်အလုပ်လို့ကျွန်တော်တို့ခံယူထားတယ်ပေါ့မြန်မာနိုင်ငံရဲ့ပညာရေးဟာနိုင်ငံတကာနဲ့နိုင်ရှင်ရင်အဖဖက်ကနေနှိမ့်ကြကြံနေခဲ့တဲ့အတွက်လက်ရှိမှာတော့ပညာရေးကိုတော်လှန်ရေးလုပ်ဖို့အရှင်တန်နေပြီလို့ပြောပါရယ်နိုင်ငံတကာမှာပညာရေးပြုပြင်ပြောင်းလဲမှုတွေကိုလှုံ့ဆော်ရမှာနိုင်ငံရေးဘတ်ဂျက်အများစုကိုပညာရေးကဏ္ဍမှာသုံးစွဲ့နေပေမဲ့မြန်မာနိုင်ငံမှာတော့ပညာရေးကဏ္ဍအတွက်ဘတ်ဂျက်သုံးစွဲ့မှုအရင်နေပါနေတာပါဒါကြောင့်ဘတ်ဂျက်သုံးစွဲ့မှုနည်းနေပေမဲ့လူတိုင်းနေပါစမတ်ဖုန်းအသုံးပြုနေတဲ့မြန်မာနိုင်ငံမှာဖုန်းတွေကိုအသုံးချပြီးပညာရေးပြုပြင်ပြောင်းလဲမှုတွေကိုလှုံ့ဆော်နိုင်နေလို့ဆိုပါရယ်ပြည်ပြောင်းလဲတစ်ခုကိုဘယ်လိုလုပ်မလဲဆိုတဲ့အခါမှာဟိုစဉ်းစားကြရတယ်ဖြစ်လာပေါ့အရင်ဒီကျွန်တော်တို့အင်ဒိုနီးရှားတို့ဖိလစ်ပိနိုးစ်ကိုရီးယားတို့တို့ပြည်ပြောင်းလဲမှုလုပ်တဲ့အခါမှာငွေဘတ်ဂျက်ရဲ့30ရာခိုင်နှုန်းလောက်20ရာခိုင်နှုန်းလောက်ကိုတို့ဟိုရှမ်းပြီးသုံးသွားကြပေါ့ကျွန်တော်နိုင်ငံမှာတော့ဘတ်ဂျက်ရဲ့300ရာခိုင်500ရာခိုင်နှုန်း600ရာခိုင်နှုန်းလောက်ပဲသုံးနိုင်သေးတဲ့အခါမှာကျွန်တော်အနေနဲ့ပို့ပြီးတော့ညံကောင်းမှုလိုလာပေါ့နော်အဲ့တော့တိုက်ဆိုင်နေတာကအားလုံးလက်ထဲမှာလဲစမတ်ဖုန်းရှိနေပြီဆိုတော့ဒီစမတ်ဖုန်းတွေကိုကျွန်တော်တို့ကဒီတိုင်းပဲတယောက်ဖုန်းခေါ်ရုံနောက်ပြီးတော့လဲကိုကိုအန်တာတိန်းမန့်လုပ်ရုံနဲ့မကပဲနေရာရွတ်တာ3000နိုင်မယ်ဆိုရင်တော့ရှိတဲ့ဘတ်ဂျက်နဲ့ပဲတကယ်လုပ်လို့ရတယ်ဆိုရဲဟာကိုလည်းကျွန်တော်တို့သိသိပြချင်တာလည်းပါတယ်ပေါ့နော်ကျွန်တော်တို့ကတော့တကယ်ကိုကိုရိုင်းကလည်းအဲ့ဒီလုပ်ကိုလုပ်နေတာဖြစ်တဲ့အတွက်ဒီစမတ်ဖုန်းတွေကိုသုံးပြီးတော့ဘယ်အလွှားပဲလာလာပညာသင်ရှင်တဲ့လူတိုင်းအတွက်ပညာရေးရှိရမယ်ဆိုတဲ့အလုပ်ကိုကျွန်တော်လုပ်နေပါတယ်ပေါ့နော်ဟုတ်အဲ့တော့ဒေါ်လာတစ်ခုအနေနဲ့အလုံးဝိုင်းပြီးတော့ဝင်ပါပြီလို့ရပါတယ်လို့ဟုတ်လက်ရှိမြန်မာနိုင်ငံရဲ့ပညာရေးပြုပြင်ပြောင်းလဲရမှာတော့အခြေခံပညာကဏ္ဍကိုစတင်ပြောင်းလဲနေတာဖြစ်ပါတယ်အခြေခံပညာကဏ္ဍမှာတော့ KG+ တွေပညာရေးကို2016ခုနှစ်ကနေစတင်ကကောင်းထေဖော်လာတာဖြစ်ပြီး2023ခုနှစ်မှာပြောင်းလဲမှုပြီးဆုံးမှာဖြစ်ပါတယ်။ပြောင်းလဲနေတဲ့ပညာရေးစနစ်မှာမိဘတွေကနေကလေးငယ်တွေကိုပုံသွင်းတာမျိုးမဟုတ်ဘဲကလေးငယ်တွေရဲ့စွမ်းဆောင်ရည်တွေကိုပြုစုပျိုးထောင်ပေးနိုင်တဲ့မိဘတွေဖြစ်ဖို့လိုသလိုဆရာတွေကလည်းသင်ကြားနေရုံမဟုတ်ဘဲကလေးငယ်တွေကိုဘေးကနေပတ်ပိုးကူညီပေးနိုင်သူတွေဖြစ်နိုင်မှာပညာရေးအရွယ်ဟာပုံမမြန်ဆန်လာနိုင်ပါတယ်။ကျွန်တော်တို့မိဘတွေအနေနဲ့လည်းအများကြီးဥသသမီးတွေကို support ပေးနိုင်ပါတယ်ပေးလို့လည်းရပါတယ်။ဟိုကိုကိုရိုင်းကဒီ learning ကိုပေါ့နော်မကြောက်တာမျိုး confidence ရှိတာမျိုးအသက်အသက်တွေကိုသင်ယူရမှာ open ဖြစ်တာမျိုးပို့ပြီးတော့ပေါ့နော်သူတို့နဲ့အတူတူသူတို့ဘာတွေလုပ်နေလဲဆိုတာကိုလည်းနည်းနည်းလေးပို့ပြီးတော့ video design နဲ့ဟိုလေ့လာကြည့်ပေးတာမျိုးသူတို့ဘာဝါသနာပါလဲပေါ့သူတို့ဘာဖြစ်ချင်တာလဲကြည့်လာလို့ရှိရင်အဲ့ပုံမှာ motivate ပြီးတော့ပို့ပြီးတော့ဟို support ပေးနိုင်မယ်ဆိုလို့ရှိရင်ပို့ပြီးတော့ကလေးတွေကပို့ပြီးတော့လည်း confidence ရှိလာမယ်အသက်အသက်တွေကိုသင်ယူလည်းမကြောက်တော့ဘူးပေါ့နော်အဲ့ဒါဆိုရင်တို့လုပ်ငန်းခွင်ဝင်တဲ့အခါကြလို့ရှင်လည်းပို့ပြီးတော့အဆင်ပြေလာမယ်လို့ထင်ပါတယ်မြန်မာနိုင်ငံရဲ့အနာဂတ်ပညာရေးနဲ့ပတ်သက်ပြီးကဏ္ဍအသီးသီးကပညာရှင်တွေပါဝင်တဲ့ဆွေးနွေးပွဲတစ်ခုကိုဩဂုတ်လ16ရက်နေ့ကရန်ကုန်မြို့ဆုလိရှန်ဂရီလာဟိုတယ်မှာပြုလုပ်ခဲ့ပါတယ်ကျွန်မကတော့စုစုသွေးပါပညာရှင်တွေလာပြီးတော့ဆွေးနွေးပွဲတဲ့အချိန်ကြီးစနစ်ရှိပါရှင်